ကျောင်းသားများကိုထိန်းသိမ်းကာကွယ်စောင့်ရှောက်ရင်းကျောင်းဆုံးကြတော့ရဲတပ်ဖွဲ့များအားအမှတ်ရဂိုပြုတော်အဖြစ်တမင်းကြီးရဲ့